Madrid Muga ni twa kwa bi phit ba de 32 ywe shi de Costa ha 2006 de ga ni Atletico Madrid go gaza thama atat yin nge de chein ma yauk shi ke de pi lo ma Atletico Madrid ne tu ha Chelsea go ma pyaung la kin thi 2014 thi gaza ke de a dong ga paung 32 tan ne yi naw London club go yauk ke de Chelsea ba ro Antonio Conte lat tham ma yo de bak ga di let shi Jose Mourinho lat tham ma ba aung myin ke pi lo Premier League supla na khu ya ke de da mae Conte ye dutiya Nika Sabido, Duha, Nibia Pitune, Semapi Pite, Nabama Antonio Contega Tugu, Maludo Busovido, Topia, Genia, Gerekama, Semapi Pillo, January Calama, Atletico Matrico, Piandware, Piandware Chema, Pong, Mazeton, Lidano, Pilayari. So Narcuga, Costa Ha, Premier Lima, Tupau and Casare Chema, your Laligama, Tupau and Casare Chema, but a thing or piece at a pine or county. To be 2 year aggressive Pite, Ponsam. Togo Korea club တွေ ਨੇ ဘယ်တော့မှ အချိုး မရ ဘူး။ ဘာကြောင့် လဲ ဆို တော့ သူ ဟာ အမြဲ တမ်း aggressive ဖြစ် တယ်။ အရန် hunger ဖြစ် တယ်။ အသင်း ပေါ် တွေ အတွက် ဘာ မဆို တုံး တိုက် တိုက် ကြား ကြိုက် ကြိုက် ကစား သမား မျိုး။ ဒီ ကစား သမား မျိုး ဟာ club အသင်း တော်တော် များ များ မှာ ပြိုင် ပတ် အသင်း တွေ က တော့ သူ့ ကို မုန်း ကောင်း မုန်း နိုင် ကြ ပါမယ်။ သူ ဟာ club အသင်း အတွက် တော့ သူ့ ရဲ့ club အတွက် တော့ hero ပဲ။ ကျွန်တော် တို့ La Liga မှာ ဆို ရင် Raul Garcia လို ကစား သမား မျိုး Atletico Madrid မှာ ကစား တဲ့ အခါ မှာ ရော နောက် ဒီ Bilbao မှာ ကစား တဲ့ အချိန် မှာ ရော ကြည့် လိုက် Raul Garcia နဲ့ ကစား တဲ့ လူတွေ ဘယ်သူ မှ မကစား ကြည့် တော့ ဘာလို့ ဆို တော့ तू ကမသိလူညစ်ပဲဗျာတကယ်လဲလူညစ်လို့ပုံစံမျိုးဒါကော့စတာကတကယ်ကို fighter ပဲဒါကြောင့် Diego Simeone ကိုတိုင်ပြောထားတာကော့စတာနဲ့သူတို့လက်တွဲခဲ့တဲ့အချိန်နောက် 2018 ခုနှစ်မှာပြန်ရောက်လာတဲ့အချိန် 54 တန်ပေးရတဲ့အခါမှာလဲသူအကောင်းဆုံးစွမ်းဆောင်ခဲ့တယ်သူ့ရဲ့ကစားသမားဘဝ 2006 မှာစပြီးတော့အသက် 18 နှစ်တည်းပဲရှိသေးတယ်အဲတုန်းကဒီကိုအတွက်ဒီ 53 ကိုသွင်းနေ 64 ဘဝမှာ 53 ကိုသွင်းပြီးတော့ 2014 ခုနှစ်မှာသူအောင်မြင်မှုတွေရတယ် နောက် ဒကြော့ ပြန်ရောက်လာတဲ့အချိန်မှာလဲ မာဆေးကို Europa League ကိုပြတ်နိုင်တဲ့ဘောလုံးပွဲမှာရော Real Madrid ကိုနိုင်တဲ့ Super Cup ပွဲမှာရော အောင်ပွဲ ခံခဲ့သလို Atletico Madrid တဲ့အရေးပါတဲ့ကစားသမား ဒါပေမဲ့ Tico နဲ့သူဟာ Sergio Tatan ကုန်ဆုံးသွားပြီး သူ ပြန်ရောက်လာပြီးခဲ့ရတဲ့ သူ ပွဲပေါင်း 40 ကျော်ပဲကစားရတယ် အဓိကက ဒဏ်ရာ ပြဿနာတွေ အချိန်ကြာနေတဲ့အချိန် သူ ကိုယ်တိုင်ကလည်း အသင်းမှာ မပျော်ရွှင်တော့တဲ့ အဓိက ချက်က Tico က João Félix ကို ခေါ်လိုက်တဲ့အချိန် တစ်ဖက်မှာ Luis Suarez ကိုပါ ထပ်ခေါ်လိုက်တဲ့အခါ Atletico Madrid မှာ သူ အနေနဲ့ တိုက် စစ်ပိုင်းမှာ တော်တော်လေး ခက်သွားတယ် ဒီကြားထဲမှာ Angel Correa တို့ဘာလို့လဲ ကစားသမားတွေ လည်း ရှိတော့ ဒါ Costa အနေနဲ့ club အသင်း ကို တောင်း ဆိုတဲ့ နွေရာသီမှာ Sergio Tatan ကုန်ဆုံးမှာ ဖြစ်ပေမဲ့ သူ ကို ထွက်ခွာခွင့် ပေးဖို့ အထူးသဖြင့် သူ နဲ့ သူ club အသင်း နဲ့ Sergio Tatan ကို ဖျက်သိမ်း ပေးဖို့ သူက တောင်း ဆိုတယ် ဆိုတော့ Atletico Madrid ကပထမစဉ်းစားပြီးတော့စောင်းရာသီမှာမရောင်းမနဲ့နွေရာသီမှာထွက်ခွာခွင့်ပြုဖို့လုပ်ရင်းနဲ့မှာနောက်ဆုံးမှာတော့ဒီ Diego Costa ရဲ့ဆုံးဖြတ်ချက်တောင်းဆိုမှုကိုလက်ခံခဲ့တယ်ဒါပေမဲ့သူ့ကိုတတ်မှတ်ချက်တစ်ခုတော့ထည့်သွင်းထားတယ်အဲ့ဒါကဘာလဲဆိုတော့ Costa နဲ့ Diego ချုပ်ထားတဲ့စာချုပ်မှာပါတဲ့အချက်ရာ La Liga ရဲ့အဓိကပြိုင်ဘက်တွေဖြစ်ကြတဲ့ Real Madrid Barcelona နဲ့ ဒီ Sevilla လိုအသင်းတွေကို तू ပြောင်းမယ်ဆိုရင်အဲ့ဒီ club အသင်းတွေဟာ Costa ကို ယောဂျီစာချုပ် 22.8 တန်ပေးရမယ်ဆိုတဲ့အချက်ထည့်ထားတယ် ပြောချင်တာက La Liga ပြိုင်ဘက်တွေ မှုတ်ရင် မင်းကြိုက်တဲ့ club ကိုပြောင်းပါ La Liga ပြိုင်ဘက် အသင်းတွေကိုသာ မင်းပြောင်းမယ်ဆိုရင် မင်းဟာအဲ့ ယောဂျီစာချုပ် တွေကိုပေးရမယ် ဆိုပြီးပြောထားတယ် ဆိုတော့ဒါ Diego က သူ့ကို သဘောတူညီမှုရလို့ထွက်သွားပြီ ဆိုတော့ Diego Costa ရဲ့ အနာဂတ် ဘယ်မှာလဲ လက်လောနေထားရ Costa နဲ့ တရင် ထွက်နေတာက London က club တွေပါ အထူးသဖြင့် မြောက် London club တွေဖြစ်ကြတဲ့ Arsenal သင်းနဲ့ Tottenham Hotspur ပါ Chelsea ကသာမဟောင်းကို Arsenal ရဲ့ Nibia Mikel Arteta က Spain လူမျိုးချင်းနဲ့ဖြစ်တယ် နောက် Spain ကစားသမားတယောက်ရဲ့ အနိုင်မခံ အရှုံးမပေး ကစားတတ်တဲ့ စိတ်ဓာတ်မျိုးကို ကြိုက်တော့ သူ့ရဲ့ အသင်း တိုက်စစ်ပိုင်းမှာ အားပြည့်ချင်တယ် နောက်တစ်ခုက အလွတ်ပြောင်းရွှေ့ကြည့် ဆိုတော့ Arsenal က သဘောကျတယ် ဆိုတော့ Mikel Arteta အနေနဲ့ တိုက်စစ်ပိုင်းမှာ Lacazette ရဲ့ Aubameyang ရရှိပေမဲ့ သူ အနေနဲ့ တကယ်တောင်းတမီ နောက်တစ်ယောက် ထပ်လိုချင်တယ် ဒါကြောင့် Diego Costa ကိုလိုချင်တယ် ဆိုတော့ Arsenal ပေးတဲ့တက်တွေက ရော Chelsea ကစားသမားတယောက် ဖြစ်ခဲ့မှုတယ် နောက်မှတ်မှတ်ရရ Parmadisek က ထောက်ခံရအောင် Costa လုပ်ခဲ့မှုတယ် အဲ့ဘွဲ ကျွန်တော်ကိုယ်တိုင် Emirates မှာ သွားကြည့်ရင်က Chelsea နိုင်သွားခဲ့တယ် ဆိုတော့ အဲ့ဘွဲမှာ လိုမျိုး ဒီ Chelsea ပေးတဲ့တက်တွေက တော့ Costa ကိုကြိုက်မှာမဟုတ်ပေမဲ့ သူ့ ကို ရော မလိုချင်ဘူးလား Arsenal က အလွတ်ပြောင်းရွှေ့ကြေး ဆိုရင် လိုချင်တယ် တစ်ဖက်မှာလည်း Jose Mourinho က လည်း လိုချင်တယ် Mourinho က လည်း သူ့ ကို စောင့်ကြည့်နေတယ် သူ့ရဲ့ ကစားသမားဟောင်း သူ့ရဲ့တပည့်ဟောင်းကို Spartak မှာ အထူးသဖြင့် Hurricane ရဲ့အရန်တိုက်စစ်မှုဖြစ်သူခေါ်ချင်တယ် ဆိုတော့
မြောက်လန်နန်နှစ်သင်းအားပြိုင်ကြမယ်အခြေကော့စတာဘေးအသွင်းကိုယွေးမလဲဖြစ်နိုင်ခြေပိုများတာကမော်ရီညိုရဲ့စပါဒါပေမဲ့အာဆင်အသင်းကလည်းအရန်လိုချင်တဲ့အခါမှာသူ့အနေနဲ့ရွေးချယ်စရာရှိတယ်ဒါအပြင်တိုက်စစ်မှုအသေးအံလိုချင်နေတဲ့ဝူဗာဟန်တန်ရဲ့နူနိုဆန်တိုကလည်းခေါ်ချင်တယ်ဆန်တိုကဒီဘယ်လိုမလဲရာအိုဟီမီနက်စ်တန်ရရသွားတော့ဟာရူရီကော့စတာကိုဒီဘယ်လိုမလဲဒီဂိုကော့စတာကိုလိုချင်တော့ကော့စတာကိုလိုချင်တဲ့ကလပ်တွေကများတယ်လက်ရှိမှာတော့32နှစ်ရှိပြီဟုတ်တယ်အသက်အရွယ်ရကြာဆင်းလာတဲ့အချိန်ရှိပေမဲ့သူဟာထိတ်တန့်အဆင့်ရှိတဲ့တိုက်စစ်မှုတယောက်ဒဏ်ရာပြဿနာတွေကြောင့်နောက်ပိုင်းပွဲတွေမှာသူရလက်ပိုင်းရရောဒီခြေသွမ်းပိုင်းအလောက်ကြီးမပြနိုင်ဘူး2019ပြန်လာပြီးခဲ့ရနေလက်ရှိချိန်ထိသူတိတ်မကစားရဘူးဒဏ်ရာတွေရလို့ရုန်းကန်နေရပေမဲ့သူဟာထိတ်တန့်အဆင့်ရှိမှရှိတဲ့တိုက်စစ်မှုတယောက်ဖြစ်ရှိတယ်ဒါကြောင့်32နှစ်အရွယ်ရှိတဲ့စပိန်ဝါရင်တိုက်စစ်မှုကို Atletico Madrid ကထွက်ခွာပြီးတော့တေချာတာတော့ Barcelona, Real Madrid, Sevilla တို့ကရောဂျေးစာချုပ်22တန်းချုပ်ပေးရ28တန်း22တန်းချုပ်ပေးရမှာဆိုတော့မပြောင်းနိုင်တဲ့အတွက်ကြောင့် Costa ကို Premier League ဘယ်အသင်းနေခေါ်မလဲ Arsenal လား Chelsea လား Wolverhampton လားဖြစ်နိုင်ခြေကတော့ Arsenal နဲ့ Chelsea ဒီဘက်ကဘယ်လိုပြောမလဲ Arsenal နဲ့ Man City Tottenham Hotspur ပါ maybe တိုက်စစ်ပိုင်းမှာရုံးကန်ရတဲ့ Chelsea လည်းပြန်ခေါ်ကောင်းခေါ်နိုင်တယ်ဒါကတော့ဘယ်သူသိနိုင်ပါလဲ Chelsea အနေနဲ့ Lampard အနေနဲ့တိုက်စစ်မှုတယောက်ရေတူအသုံးမယ်ဆိုရင် Costa လည်းအသင်းဟောင်းကိုပြန်လာနိုင်ပွဲရှိသလိုလက်တော့ရတော့ London Club တွေကစိတ်ဝင်စားပြီးတော့ဒီ Wolverhampton လည်းစိတ်ဝင်စားနေတယ်ဆိုတော့ Diego Costa ကို Chelsea ပြိတက်တီတော့မသေးကြဘူးဒါပေမဲ့ Arsenal ပြိတက်တီကရောခေါ်ချင်လားနောက် Spa ပြိတက်တီကရောခေါ်ချင်လား Wolverhampton ကိုရောသွားတင်လားသူ့အနေနဲ့ Premier League ကိုပြန်လာမယ်ဆိုရင်ခုနက Club 3သိတဲ့မှာဘယ်အသင်းကိုသွားတင်လဲပြိတက်တီအနေနဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်